好嘅朋友冇煲嚟咪咯。我喂你啦，我喂你啦。系，你啦你。我送你搞啲狗喂俾你啊！我你都食嘅。呀。诶，没他了。啊？诶。不卖了，你叫我。诶。胡他皮。胡了。好，给马里那呢？讲你不要问过那米多阿皮。姑娘，好马里。不过了，哎，本来你嘞，本来你嘞，输来嘛喏。马龙亚比啊。哎，拿过去，你拿来。我们不要姑娘。七个奶奶老陪陪吧，七个。哎，你那猪皮要给姑娘吧，你让俺老家吃。那对面 ，OK， 恰他比比，好嘛，那姑娘 ，Hello， 哎，等，你也不要有波罗，哎，输来嘛，输来嘛，马里那比，好，你不要回过来。妈咪好嘞，边喏，太油嘛啦，啊，阿妹，我包子哩太油嘛啦，爸阿妹哩。哎呀，咋办噶？舅妈啦，阿叔。好了，要。哎，长辈把俺的脚拄起来，问那啥要不要？明天没太别的了，没的。长辈都让你上，要不要你？好嘛的，拜拜天了，来继续上。哎，你那姑娘把个看都弄弄下去了。啊，我没见到那的嘛，路边那的，我那个骨头的嘛，见到包开来没的。没有，没有，没有，我说，我刚没米币，还没来。哦，大比。哎，哎，其他人不一样。到了，要穿的。买不了几万了，买不了几万。three one。啊，老你嘞？给买 three one 呗。哎 ，hello。three one 片嘞，你买 three one 嘛喏？哎呦 ，three one 是咯，比买就买有来不？好嘛嘞，回过来。Hello， three one one three。呀，你用来困你了没呀？对不对？妈，都是一万片，六六的里头把这都有烟了。OK OK。
ကဲကျွန်တော်ဒေါင်ကဲစားပြီးတည်နေပြီဗျာနော်ဟယ်လိုညီမဟေးညီမเออๆว่า3 1ဆိုတော့ခဏဆောင်းအောင်နော်เอ2 1လောက်တို့ယူမဲ့လူရှိတာနဲ့ထည့်ပေးလိုက်မယ်တဲ့လားโอเคโอเคညီမကြီးကျွန်တော်ခေါ့လေးအလားပါခေါ့ဘောဒီကျွန်တော်ရရနဲ့ထည့်ပေးမယ်နော်ကိုညာတောင်းခဲ့မိသွားပြီမာနေလားနေအော်မာနေကြရတယ်ဗျာနော်3 1มาပဲဟယ်လို3 1ဖြစ်နေတယ်ကိုကြီးဟုတ်ကဲ့အဲ့တော့ထည့်လိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တောင်ခွဲဘက်ကနေတစ်ဆောင်ရပါပြီကကွာနေသေးတယ်ညီအမှတ်တူရင်ထည့်ပေးလိုက်မယ်လေနော်ခေါင်းခဲဘက်ကညကဲအမှတ်ကတော့4 1ဖြစ်သွားခဲ့ပြီနော်အကုန်လုံးခေါင်းခဲကများတယ်ဒါပေမဲ့သူတို့အမှတ်မသိလို့ဖြစ်မှာအဲဒါကြောင့်အမှတ်ပြောပြပေးနေအမှတ်4 1ဖြစ်နေပြီလို့ရပါစီတကယ်လို့အမှတ်တူနော်အမတ်တူနော်အမတ်တူနဲ့ယူမယ်ဟောအခုလောလောဆယ်10ရှိရှိတယ်နော်ကျွန်တော်တို့ဟွာကိုညာတို့ဘက်က10ရှိရှိတယ်ဟုတ်ကဲ့ဘောစီမကြီးအမတ်လေးကွာနေလို့ပါ10ရှိတော့ရမယ်နော်အခုသူ့ဘောစီအခုပဲလာတယ်ကျွန်တော်လိုက်ရှိရဖြတ်သွားတယ်ဖြတ်သွားတယ်လို့ကောင်းနေဗျာပြန်လိုက်ထားသေးတယ်ကောင်းကဲမာနေနာပြီပြန်ရသေးတယ်ဝင်းမိုးကျော်ပြန်တင်ပေးလိုက်ပြီကောင်းနေဗျာခေနှစ်ဖက်လုံးကတော့မြိုင်နေဟုတ်ပဲဗျာနော်အေးဟယ်လိုညီလေးအေးတစ်ဆယ်ရှိဟွာဟိုဘက်ကအညာသားတို့ပေးနေတယ်အမတ်ကွာတယ်နော်ညီလေးဖိုင်ဝမ်းရှိသေးရဟောအေးအေးအေးโอเคโอเคတစ်ဆယ်ရှိနေမှာညတောင်ကဲဘက်ကလားအေးကွာနေတော့အမှတ်ကဖိုင်ဝမ်းတော့ဟောအေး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 ညီလေးတောင်ကဲဘက်ကနေပြီးတော့10ရှိရပြီးတော့အောက်ရှိမှတ်အောင်ရပြီနော်အေးရူရရူအဝေးကွန်တက်စတက်ပြရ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 အဲညီလေးကိုညာဘက်ကနေပြီးတော့10ရှစ်ပြီးပြီးအပေါ်ကြီး2000ရပြီနော်အေးအမတ်ကွာနေသေးတယ်ကိုကြီးအဲ့ဒါကြောင့်နော်ကိုကြီးအခုကညီလေးတောင်ကဲလို့အမတ်နှိမ့်နေလို့ယူမပေးသေးတာညီရေနော်10ရှစ်တော့ရတယ်အကိုရေ18တော့ပေးထားတယ်ဗောနော်ကဲမနေနာပြီဝင်းကိုလှမ်းဟောင်းမနေဒီလိုနည်းနည်းတိမ်းပါโอเคဟိုဘောင်းနည်းနည်းတော့ကားစရာနည်းနည်းပါဖိုက်တာတွေပဲလှုပ်လိုက်တော့ကိုပရိသတ်ကိုကိုထိုင်းလင်ဘယ်လိုဖြစ်လို့ခုတိုင်အညာသား10ခွန်ပေးတယ်ကဲခုတိုင်းအောင်ကျွန်တော်တို့အညာသား10ခွန်ပေးပါတယ်เนาะအညာသား10ခွန်ပေးပါတယ်ကဲကျွန်တော်တို့18ပေးထားတယ်ဗျကိုညာဘက်ကကျွန်တော်တို့အမှတ်က71ပါเนาะမှတ်ကအဲ့တော့မဟုတ်သေးဘူးလေဟိုဘောက်ဆင်းလို့ကို51လားဩ51ပါเนาะအမှတ် sorry ပါเนาะ51ပါအမှတ်ကအမှတ်51ပါเนาะညာသား10ခွန်ပေါက်တယ်ကိုမင်းရပါဘူး10ခွန်ပေါက်တယ်
ဆုံးနဲ့ကျွန်တော်ဒီနေ့မှလည်းမေးဖို့ဘောကြီးကမရှိဘူးပိုင်ပိုင်လည်းမေးတယ်ပိုင်ပိုင်တော့ဘောလို့ဘောကြီးဘောကြီးကဲ့မလားတစ်ချက်မေးပြီးတော့ဘောကဲ့မှာပဲဟုတ်ပါပဲတောင်ငယ်မနေနာပြီးဝင်းကိုလက်ဘရော့လေးပေါ်မှာစုံထားတယ်ကဲကိုညာဖောင်းသွားခဲ့တာဖြစ်တဲ့တော့1-5ပါကဲမှာ1-5ပါဗျာနော်အထယ်ဒီကျတော့ကျွန်တော်ပို့လို့မတက်ဘူးဖြစ်နေပြန်နော်တကယ်လို့ထိုင်းရနေပြီးအထယ်ဒီပို့တဲ့သူရှိရင်ကျွန်တော်ကိုဆက်သွယ်ပေးပါဒီမှာအထယ်လူမဲ့လူတွေရှိလို့နော်မြန်မာပြည်ရေဘေးသင်းတဲ့လူတွေကိုလေကဲကျွန်တော်တို့အမှတ်က1-5ပါနော်ထိုးရပြီးရှိကိုဖြုတ်ပြီးတော့မာနေလာနေပြီးပြီးဘောင်းပါလေကိုညာဖိုက်ဝါမှာကဲဝမ်းဖိုက်ပါအမှတ်ကတော့ကျွန်တော်တို့ညသားကြီးတို့တိုက်တယ်ဗျာဝမ်းဖိုက်ပိုးရပြီမာနေနာနဲ့ဝင်းမိုးကျော်ကိုညာတောင်ကဲမိွားပြီဝင်းကိုလက်ကောင်းပါတယ်တူဖိုက်ပါကဲကျွန်တော်တို့တောင်လျှောက်တက်လာရင်တော့တောင်ကဲဘက်ကပဲကြီးရပြန်ထွက်မယ်ဗျာကိုကတော့2-5ပါเนาะကျွန်တော်တို့အိုက်ကတော့ထူခိုင်းမလိုက်အာအာကြီးနေကောင်းကဲစာပေကတော့ကျွန်တော်တို့ဒါပရိသတ်တွေနဲ့မြင်တဲ့အတိုင်းပဲဗျာเนาะတက်ချင်မိရင်လည်းစုကနေတက်သွားတာဗျာပြောပြပါတယ်ဘဝသမားတွေဟုတ်ကဲ့ဗျာเนาะထော်လီကိုယူခဲ့လေတဲ့ပကင်းနဲ့ဟုတ်ကဲ့ပါလို့ကိုကြီးမရသေးဘူးညီလေးကြီး။အောင်ကဲ။ဩစမ်းနေကြတာနော်ကျွန်တော်တို့။ရှုခေဝါကြဲတမက်ပဲ။ပူပူရေနည်းနည်းတိတ်ပေးပါလို့။โอเคရပြီညီ။ညီလေးမင်းတို့ဘောတဲ့မလာဘူးလားတဲ့။ကဲအမက2-5ပါဗျာနော်ကျွန်တော်တို့။ဟိုရာဘီမစီ။မာနေမေးလိုက်ပြီကိုညာသား။ဟောနေဗျာ။ဝင်းကိုလည်းဘရောနဲ့သွားကြီးလာဖြစ်တော့3-5ပါ။3-5ကဲ18ယူမဲ့ညီကိုရှိရင်ဆက်သွယ်လာလို့ရပြီเนาะကျွန်တော်ဟယ်လိုဟုတ်ကဲ့ဘောစီညာဟုတ်ကဲ့ဘောစီဟုတ်ညီမေဟောကဲ့ကိုမင်းပြောပါရအမတ်ဖိုးဖိုက်လားအမတ်ဖိုးဖိုက်အော်တောင်ငယ်ပြုတ်သွားပြန်ပြီလားလေဝါတော့ခိုက်အော်ငါတောင်ကတမန်တော့ဆိုမရတော့ဘူးလို့နေရောအမေးပေးမယ်လေကြီးကလည်းပဲပြန်ဖြစ်သွားပြီနော်တော်တော်ကြီး38ပြီးဟုတ်ကဲ့ခဏလေးရှာပေးမယ်နော်ခဏပဲ38ဆိုဘေးစားရမြန်မီယူမလားမယူလားမပြေးရတော့လို့ဘူးသူတို့ဘယ်နဲ့ကြာရှင်းနေငါတော့ပြန်ငါထောင်ပေးတယ်လေကိုဆိုင်ကုံစုရင်ဘယ်လောက်ရှိတယ်ဟိုရန်တော့လို့ဟိုကြီးရန်အေးအေးမပြောဘူးဆောင်းပြလားဟယ်လိုဘောဒီမဟုတ်ကဲ့ဟုတ်ကဲ့ဘောဒီမဟုတ်เนี่ย2000ฮะล่ะ2000ครับก็มีไล่มาเลเบเบ้กูอยู่ยายาคนโคเหรอเอ้ๆอกงสู้ป่ะญีโดบลาชิอะดิมานี่ก็
sabe ไปบ่าโลเสียบุบุเราตองแก้วอาเบ้เนี่ยไปอย่างนี้ถั่วนี่ไปครับเนี่ยมาบ่าเล่าชื่อว่าเหรอสิไผ่บ่ามาตองแก้วตะมัดเปลี่ยนตาวะเก้บีมานี่ทาเนี่ยมะสีกุญญาซากองมาดิเอ้ยควาดาเลยตองแก้วดิเซชั่นเอ้ยๆนี่เลยหอบบ่ เกมมาสิออบ่ะเนาะจรเราสิออบ่ะเนาะ
ဟောက်ကိုကြီးကျွန်တော်ရှာပေးနေပါတယ်နော်ကိုကြီးဘိုးထားပြန်ပြီတောင်ကဲဒီကိုယ်တိုင်မတင်ပြီနင်းနေကောင်းတယ်ဗျာတောင်ကဲကောင်းလို့နေဗျာချတ်တယ်ရောတယ်လေမလေးတဲ့ဟောက်ကွီးမျိုးရေတို့ဆရာသမားရေကိုယ်ကတော့ကောင်းတော့နေဗျာဒီမှာတော့ဒါဘီတွေတွေ့ဆုံမှုတွေဆိုတော့မစီမရင်နာနဲ့ကိုညာသားကဲပိုင်မချောနာဖြစ်တဲ့တော့7 6ပါ7 6 7 6 7 6 7 6ဒီရောလုံးသေးတော့မလုံးပါနဲ့လို့တဲ့ဟုတ်တယ်လို့တောင်ခဲ့ရဲ့ဘကင်ကိုထောင်ပြဲပလိုက်กว่าတယ်မလုံးနဲ့လို့ဆရာမျိုးကြီးဆောနာအမှတ်ပြည့်ကြီးမှတောင်ခဲ့စားပေးနေတယ်ပြန်လိုက်သွားလို့ယူထားပေးဖို့ပဲလို့ဆရာသမားကြီးယူထားပေးဖို့ပဲဆောနာတောင်ခဲ့တို့အမှတ်ကပြန်ဆယ်ရှိတောင်ခဲ့တို့ဆယ်ရှိကဲတောင်ခဲ့အပေါ်ကြီး10ရှိတယ်ဗျာနော်ကျွန်တော်တို့အမှတ်က7 6ပါနော်ဟာကျွန်တော်တို့ချွန်ပူလီဝါတော်ကွင်းရဲ့အနီးတစ်ဝိုက်ကစာတင်ချောင်းကွင်းမှာเนาะကျွန်တော်တို့ပထမပွဲတောင်ကဲတို့နိုင်ထားပါတယ်ချွန်ပူလီအယောင်ထွက်နေပြီတဲ့ချကွာတယ်ဟုတ်တယ်လို့ဒါနှစ်ဖက်လုံးကျွန်တော်တို့ချွန်ပူလီတွေပါပဲဒါပေမဲ့ဒါဘီတွဲဆုံမှုပါเนาะကျွန်တော်တို့ချွန်ပူလီကတော့ဒီအတိုင်းပဲရှုံးရှုံးနိုင်နိုင်အယောင်ထွက်လျက်မှာကျွန်တော်တို့ကွင်းနဲ့ဝင်အားပေးရရင်တောင်မှအမှန်မကြီးပဲ1000ဆွဲမယ်ဆိုတဲ့ပြဋိဌာန်ပြန်เนาะတို့ကွင်းနဲ့ကိုဝင်ပြီးတော့တလုံးရရင်ဟိုဘက်ပိုက်ကိုမကြော်ဘူးပေါ့နော်ဟိုဘက်ကစားသမားကိုလည်းမဆဲဘူးမဆိုးဘူးပေါ့အဲ့ဒါဝင်အားပေးခွင့်ရှိတယ်ဆိုရင်ဝယ်မစခင်เนี่ยအမှတ်မကြည့်ဘူးတပေါင်းဆွဲပေးမယ်တဲ့သွားဆိုင်ပြီးမှတော်တော်ကောင်းလာတယ်တဲ့ဟုတ်တယ်လို့ဆရာသမားကြီးဟုတ်ကဲ့ကိုချင်းရေမင်္ဂလာပါကိုချင်းဘာဒီဟာဘာယူလာတော့ကဲဒီမှာကျွန်တော်ကိုကူရတော့မနေနိုင်လို့ပြေးလာပါပြီလို့ဆိုင်ုံပြစ်ထားခဲ့ပြီးတော့ပြေးလာပြီပြန်နော်မအေးရီရောဒီမှာကားဆရာတို့ဒီမှာထားလိုက်ဒီမှာချိန်တော့ဟိုကတိုက်လိုက်ပြီအငယ်မားတို့အာဟုတ်ဒီမှာကျွန်တော်တို့ဆရာမလေးရောက်လာပြီလို့ဒီမှာဆရာမတို့ကနောက်မှာအချွေရီတွေရောရောက်လာပါတယ်နော်ချွေရီတွေရောဝယ်လာတယ်လို့ဒီမှာကျွန်တော်ဒီမှာချုံပူလီဘောစီနော်ကျွန်တော်အဲ့မှာဆရာမကဲစားပြီးထိုးတော့မယ်ဗျာကိုယ်ုံပြန်ကြည့်လိုက်ကြအောင်နော်ကျွန်တော်တို့အမှတ်က7 မှာနော်ဒီမှာဖေရစာတင်ချောင်းကွင်းမှာဝင်ကစားလို့ရတယ်ဖေရ။ဟိုမှာရှမ်းမတယောက်ပြောပေးထားတာဆိုတော့ပြည်ရော။အော်မာရေ7 over အမှတ်ကတော့ကဲအမှတ်သူ7 over သွားပြီဗျာနော်။ဘယ်ကြီးတွေရှိလဲနော်။ဝင်းနောဝင်ပြီးတော့အားပေးမယ်နဲ့ချွန်ပူလီရဲ့စီကန်တိုင်းပဲသွားမယ်တဲ့။ဟုတ်ပါပြီလို့ချွန်ပူလီကတော့စီကန်တိုင်းသွားပါလို့ကျွန်တော်ဒီလိုကွင်းထဲမှာဝင်အားပေးမယ်ပေါ့နော်ပိုက်ကိုမကြော်ဘူးပေါ့ပိုက်ဟိုဘက်ကိုမကြော်ဘူးအဲ့ဒါဟိုမှာအားပေးခွင့်ရတယ်ဆိုရင်ရှုံးရှုံးနိုင်နိုင်ပေါ့အမှန်မကြည့်ပဲ1000ဆွဲပေးမယ်ဆိုပြီးတော့ဒါချွန်ပူလီပြိသက်ကတော့ဒါနောင်ကယ်ကွင်းရဲ့ပြိသက်ကတော့ကြွေးကြော်ထားတာပဲဖြစ်ပါတယ်နော်သူတို့ကဟိုကကွင်းထဲဝင်ပြီးအားမပေးရရင်အားမရလို့ဗျာနော်အဲ့ဒါကြောင့်တောင်းဆိုတာပါသူတို့ဘက်ကတော့သုံးဘက်ကရာသေးလာတယ်ဆရာမျိုးမနောက်နဲ့လို့ဆရာသမားနော်နောင်ကယ်မာတင်မေးတာပြီးဝင်းကိုလှမ်းကောင်းပါတယ်7 over ပဲဆရာတပည့်တွေအယောင်မထွက်ပါနဲ့လို့ဂျာကြီးမလိုက်ခဲ့ဘူးလားလို့ဂျာကြီးเนาะဂျာကြီးကတော့ကြံနေခဲ့ရလို့တော့ကိုကူရအောင်မှရီးပြီးပြောနေတာဂျာကြီးစိတ်တွေတုံနေတာဆိုစိတ်မကောင်းဘူးတဲ့မဟုတ်ဆရာကကားဆရာပြောနေတာစိတ်မကောင်းဘူးတဲ့ဂျာကြီးလှုပ်အောင်ချုပ်ဖြုတ်ချလိုက်ပြီဝင်းမာရာဘီကောင်းတယ်တောင်ခဲ့ဖယ်နဲ့ဆဲပြီးညာနဲ့တင်းနေအော်နှစ်ယောက်စုံသွားတယ်ဗျာမင်္ဂလာပါလေဟုတ်ကဲ့မင်္ဂလာပါဗျာနော်ကဲဝင်းကိုလည်းတောင်းပေးပါဇက်ကမအော်ဘဲနဲ့နေလိုက်တော့ကျွန်တော်တို့ဒီမှာကဲမတ်7 over ဗျာအမှတ်ကတော့ဒီတပွဲကသူတင်ကိုတင်သွားနေခဲ့တယ်နော်ကျွန်တော်တို့နာတသက်ပဲတော့ဟုတ်ကဲ့ပါတော့ဒေါင်ကဲကမဲဆောင်ပါဆိုခလေးပါတဲ့ဟုတ်ကဲ့ဒီမှာတော့လူကြီးဖြစ်နေပါတယ်နော်ကိုဘတက်ကောင်းနေတာလေဟုတ်တယ်လို့တဝဲသားကြီးမာနေနာပြီးဝင်းကိုလက်ကောင်းပါလေဘရော့အစင်ပုတ်ထားခဲ့တယ်ပထမပွဲဝိုင်းကြီးကဝိုင်းကြီးကရုတ်ဆိုးရဲ့အကြီးကဝိုင်းကြီးကမင်းတို့ဝိုင်းကြီးကွာလောက်ဆိုးရဲ့ရုတ်မမမြင်ဘူးလေလို့
ဘာမှမရညီလေးတောင်ကဲတော့နိုင်ထားတယ်နော်အင်းကြီးချွတ်ထားတဲ့အသေးမကယူမယ်တဲ့လောက်ပြန်ပြီလို့ပေါက်ကရတွေမှန်တယ်လို့နော်ကဲတောင်ကဲစပစ်ပါနော်ကျွန်တော်အမ7 over ပြန်နော်ထိုးထားမြပြီတောင်ကဲမစီမနေနာတဲ့ကိုညာသားကောင်းပါလေကောင်းလို့နဲ့ဗျာ7 over ပဲနော်ကျွန်တော်တို့အမ7 over ကဲဘယ်ကြီးရှိလဲဗျာနော်7 over မှာတော့တောင်ကဲဘက်ကရွေးရှိမယ်ထင်ပါတယ်နော်ကျွန်တော်တို့ဝင်းကိုလာတစ်လုံးချပေးလာပြီတောင်ကဲမနေနာနဲ့ဖြာသေးတယ်ကဲကိုဘော်ဒါဘရောမီသွားပြီကောင်းပါတယ်ကိုဘော်ဒါရဲ့ဘရောနဲ့သွားမိတာဖြစ်တဲ့အတွက်7 over ပဲနော်ကျွန်တော်တို့ရှာအဖေတို့လည်းအဖေရဲ့ဆုံးပါတို့လည်းဆုံးပါဗောဥဆိုင်ရှက်ပြောပေးလိုက်လေဘာရှင်ကိုင်းနဲ့ဝင်ပြီးတော့အားပေးတော့တယ်နော်ကိုင်းနဲ့ထိဝင်တော့အာစိတ်ထဲမှာနဲ့ကိုကတော့ကိုဆော့ဗလာမားတွေကတော့ဆော့အလွတ်ဆော့ကိုဘော်တော့ကစိတ်ချရတယ်ဟုတ်တယ်လို့ကိုဘော်တက်ဘရော့ထောက်သွားတာအဲ့တော့ကဲကျွန်တော်ရှမ်းမယောက်ျားကတော့ကိုင်းနဲ့မှာဝင်ပြီးတော့ဟုတ်ဖြုတ်ထားတယ်ဘိုင်းမကြော်ခဲ့တာဖြစ်တဲ့တော့7 over မှန်ကတော့7 over เกมซีซ่าไปเปียเนาะจรเราก้าวมาเลยวินโกแลก้าวมาเลยอ๋อเอาล่ะมาซินจาไม่ต้องมูลูกပြောล่ะว่าสกายซ้ายโซอ่ะเนี่ยไอ้นี่ก็มาซินจาไม่ต้องมูไลน์ลื่นหมดดีจ้ะมั้ยဘောင်းအိုင်ဘောင်းမစင်ညာသုံးမရှိဘူးလိုင်းလွင်မှုတည်တန်လောက်ထားတာကဲတောင်ကဲစားပြီးထိုးတာပြီမနေနာနဲ့ကြံဝန်းခဲ့တယ်တောင်ကဲမိသွားပြီကိုဘောင်းကမနေနာနဲ့ဝင်းကိုလက်ဘရော့နေပေါ်မှာစုံနေကောင်းပါလေအေးအော်ဖောင်းသွားခဲ့တာနော်ကျွန်တော်တို့ပေါင်းသွားခဲ့တာဖြစ်တဲ့တော့အမတ်ကတော့7 over ပဲเนาะကျွန်တော်တို့ဟုတ်ပါပြီအမျိုးဝေးရ7 over เนาะကဲမဖောင်းနေအောင်တော့ဒါကအောင်းပြောလို့တောင်းကဲစားပြီမသေးစင်းနဲ့လို့ဟုတ်ကဲ့ပါရှိဘူးလို့မရှိဘူးလို့ဘာတူอ่ะเฮ้ยမရှိကြတော့လာเฮ้ยဘာမလို့ဘယ်ဟိုင်ရမဖောင်းခလင်းရဖောင်းနေဆိုလို့ဒါလည်းဖောင်းလိုက်ရဒီရဟိုကဖောင်းလိုက်ရဒါဘီပွဲတွေဆိုတော့ပွဲကနည်းနည်းလေးတော့ကျမ်းမယ်ဗျာနော်မင်္ဂလာပါကိုကြီးဟုတ်ကဲ့မင်္ဂလာပါညီလေးနော်မစီရှို့ဖြုတ်ချတာပြီတောင်ကဲမတင်ထားနဲ့ဝင်းကိုလက်ကောင်းပါနဲ့မစီမိသွားပြီကိုညာသာတောင်ကဲကောင်းပါနဲ့အိတ်7မှာနော်ကျွန်တော်အမကတော့အိတ်7မှာကဲစိုက်ချင်းသွားခဲ့ပြီဒီပွဲစဉ်မှာတော့ကျွန်တော်တို့အိတ်7ဖြစ်နေတာဒါဝင်းမိုးကျော်တို့ကနေစိုက်ချင်းလာခဲ့တာဖြစ်ပါတယ်ကဲပရိသတ်တွေလည်းနည်းနည်းတော့ဒီခံပြီးကြည့်ပေးပါလို့။ဘာလို့ဆိုတော့ဒါကတော့ဒါချွန်ပူလီဒါဘီပွဲတွေဗျာဒါဘီကွင်းတွေအဲအကြောင်းเนาะကျွန်တော်တို့ဒါကတော့ကျွန်တော်တို့ဝါရောကွင်းပရိသတ်ပဲဖြစ်တယ်။သူပရိသတ်ကိုပရိသတ်ကတော့အကျွတ်ကြီးဗျာเนาะဒါဘီပွဲတွေဆိုတော့ဒါဘီတော့
ช่วยไว้ได้ทุกคนดีแต่ขนาดดีแต่บางทีนะตรงนั้นเสียเนี่ยเสียเนี่ยหนีวันจ้ะเสียมาบิวเลยอ่าเราตอนเนี้ยจ้ะเราแต่เนี่ยเรื่องเงินเบี้ยวไปดิล่ะอืมเกเรเนี่ยดาบีสุดโลเนเนลีหนีไหมเปล่าเนาะอะไรจ้ะมาหนีดาบีวิ่งกูแน่ตั้งว่าเกเทบีเราวิ่งกูแน่พร้อมมีตัวเกเรเกพาวด์9-7 sorry no 9-7 ma no junoru ma 9-7 ma no junoru mungo la nalong thau da bi bi kaung ke kaung ma ne 7-9 ma 7-9 ma ke 7-9 maฮัลโหลไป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 เกเปจีดิชิเลยบาเมซาเมไปตวยโกนะพี่นะบานายเซเมมาดาลิโนเอเซนอดาลิโนฮัลโหลบอยมิโนมามูดีนี่เลยเนี่ยเนี่ยยัดคอกว่ามิโนมามูดีนะไอ้ดิมีมัสซีฉุบโทราแกบีตองแกมาเนนายวินโกแลအော်မာနေမစီပြီးသွားပြန်ပြီလိုက်ကဲလိုက်ကဲကဲဘေးကိုလွှင့်စင်သွားခဲ့ပါနဲ့ဆေဘီနိုင်ပါနော်အမှတ်ကတော့ဆေဘီနိုင်ပါနော်ကျွန်တော်တို့ကဲပရိသတ်တွေကတော့ဒါဘီတွေဆိုတော့ကျွန်တော်တို့နော်ဒါဘီတွစ်ဆုံမှုတွေဆိုတော့နည်းနည်းလေးပွဲတော့ကြမ်းပဲဗျာနော်အဲကြောင့်ပရိသတ်တွေတိခိုက်ပြီးကြည့်ပေးပါဗျာဖိထားသလားတော့မကြည့်ဘူးဆောင်းယူမာလာ2000လောက်တော့ရှိတယ်ထည့်လိုက်မယ်ဟမ်ဘောဒီဘောဒီဘောဒီမှာ2000ရှိတယ်ဒီမှာလားထည့်ထားလိုက်အောင်โอเคโอเคโอเคတော်တယ်ဘေးလမ်းတော့ဘာမှမဝင်ပါထိတယ်မင်းနောက်မှလာတယ်အာညီေးတောင်ကဲဘန်းကနေပြီး2000ရပြီနော်ဘောဒီဘောဒီဒုတိယဘွဲမှာအဲ2000ရပြီနော်ဘောဒီမနေနာပြီဘရော့နေပေါ်မှာစောင့်ပြီကောင်းပါလေဝင်းကိုလက်ကဲကဲညီကုန်ပြီအိတ်နိုင်မှာအမှတ်ကတော့အမှတ်ကတော့အိတ်နိုင်မှာဗျာနော်ကျွန်တော်တို့ကဲအမှတ်ကတော့တမတ်ပဲကွာတော့တယ်ဘယ်ကြီးတွေရှိလဲနော်ကျွန်တော်တို့အိတ်နိုင်မှာကဲကျွန်တော်ဝင်ရောက်ကြည့်ရှုတဲ့ညီကိုတွေဒါကျွန်တော်တို့မြန်မာနိုင်ငံရေဘေးသင့်ပြည်သူတွေအတွက်ကျွန်တော်တို့ဒါစေတနာတရားတရားเนาะတအားသွေပါဝင်လူတန်းလို့ရတယ်ဗျဆောနာကျွန်တော်တို့ကွင်းကိုတော့ပွဲမစားခင်နေ့ကကျွန်တော်တို့အလူငွေလေးတွေလိုက်ကောက်ထားတာလည်းရှိပါတယ်เนาะအဲ့ဒါလေးကြောင်းမလို့ထပ်ပြီးတော့လူတန်းကြီးနဲ့ညီကိုတွေရှိဆက်သွယ်လာပါလို့အေးအေးညီစစ်စစ်ထောင်มาเดินหน้าพี่โกญาตองแกมิวาพี่มาเดินหน้าเนี่ยเว้ยเฮ้ยยาเนาะจังเลยว่ะอยู่โหล่ะตองแกอยู่โหล่ะโดนแกนี่ล่ะคนเอาว่าแกเอ้ยบะเอ้ยบะโดนเผ็ดว่ะล่ะထောင်ကယောသားလိုက်နေလေဒီလေယောသားကိုခွေလက်ခံတယ်လားဟုတ်ကဲ့ဒုတိယဘွဲထောင်ကဲဘက်ကနေ1000ရပြီနော်ထောင်ကဲဘက်ကနေပြီးထွက်တိုး2000ရပြီညီယောမလားဘာဖြစ်โอเคโอเคဟာဘောဒီဒုတိယဘွဲထွက်တိုး3000ရပြီနော်ဟောသားလေးမင်းရတယ်ဟေးမာနေထားပြီဝင်းကိုမဲမမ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 မ
ပါတယ်ထားပြီဟောပြီးသွားပြီပစီကုန်တော့ညီရဲ့တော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 ့ရိုးရိုးမှာလာလာရိုးလာရိုးအမှတ်ဘယ်လောက်ရှိပါလဲ18နော်ကဲအမှတ်ကတော့11 8ပါနော်ကျွန်တော်တို့ဘူရာကဲဝင်းကိုလက်စီပါလာပေးနေရဖြစ်တဲ့တော့18တော့ဖြစ်သွားခဲ့ပြီနော်ကျွန်တော်တို့18ပါเอ้ยบาเปียดาบีดิဟုတ်တယ်ဗျဒါဘီတို့စုံမှုတွေဆိုတော့ပွဲကနည်းနည်းကျမ်းမယ်เนาะလေလိုလိုက်ဟိုဒါဗျာပိုက်တိုးသွားခဲ့တယ်မစီစားပိပိုက်တိုးသွားတာဖြစ်တဲ့တော့ကောင်းတယ်အဲ့လိုအိတ်တွဲပါเนาะကျွန်တော်တို့ကဲတောင်ကဲစားပိကလည်းတလုံးလုံးတလုံးမြန်နေဗျာเนาะအမှတ်တက်တဲ့နေရာမှာကျတော့ကဲအိတ်တွဲပါဘာလို့ဆက်ဖြစ်လာမလဲဆိုတော့ကျွန်တော်လည်းသူစောင့်မြောကကြည့်ရှုရအောင်မယ်ဗျာတောင်ကဲစားပိပါเนาะไอ้จ้วยบาเอ๊ะไอ้ลูจิลูจิมาดิลาบีบรอเลโลมาส่งเน่มีครับจาเด้กูบ่ตั้งวินแท้ลาบีเมสซี่เอ๊ะเมสซี่เฮ้ยเฮ้ยมาดิลาบีนะพะลงๆแจ้นเน่อาเปียละอาเปียนะพะลงโกแจ้นละเนาะအပလုံးကတကယ်ဓာပြီးတွေဒီပွဲတွေကလူတွေတော့ရလာနောက်ထပ်ကျွန်တော်တို့လာအောင်မယ်ဟိုဓာပြီးမာရီနာနဲ့ဝင်းကိုလက်ဟောမာရီအိတ်တွဲပါနော်အမှတ်ကတော့ဒါတော့ပေးရပါမယ်ဒီပြိုင်တယ်လုံးဆယ်ဓာတော့ပေးရမှာမောင်းတာရောမရအညာမိုးရွာတော့မယ်ထင်တယ်ဟုတ်တယ်ဗျာနော်အညာမှာတော့မိုးရွာပြီနဲ့တူတယ်ဗျာဒုတိယဘွဲကတော့တောင်ကဲထိုးတာပြီဘုံဘွဲကျော်တလုံးလုံးနဲ့မစီမနေတာပြီကိုညာဘောဝင်းစင်သွားခဲ့တာဖြစ်တဲ့တော့ကျွန်တော်တို့အမှတ်ကတော့12 8ပါအမှတ်ကတော့နော်12 8ပါဗျာနော်အမှတ်ကတော့ဟုတ်လားဟုတ်လားကောင်းပါလေအိတ်တွဲပါဘောင်းလုံးနဲ့ဗျာတော့ဒါဘီတွေပြည့်စုံမှုတွေတော့တကယ်ပါပရိသတ်တွေရဲ့နော်အားပေးမှုတွေလည်းတခိုင်းနဲ့ကိုအားပေးနေတာဗျာဒီပွဲပြီးရင်နောက်တဲပွဲရှိသေးလားလဲဆက်ပွဲတော့ပဲရှိတော့မို့လောက်ပါနဲ့အဲတော့ကဲဆက်ပြီးပိုင်းမကျော်ခဲ့ဘူးနော်ကျွန်တော်တို့ပွဲအိတ်ပါအမှန်ကကျောင်းသားပွဲမရှိသေးဘူးညီလေးရေနော်လောလောဆယ်တော့ညီလေးဒီပွဲပြီးရင်ဆက်ပွဲတွေတော့ထက်ညှိလောက်တယ်ဗျာဆက်ပွဲညှိရောလောလောဆယ်ဒါဘီတွေဖြစ်ပါရင်ဆိုတော့အမှန်ကတော့ကျွန်တော်တို့တွဲအိတ်ပါနော်ကျွန်တော်တို့အမှန်ကတော့အော်ရတာကဲမှတ်တွဲအိတ်ပါနော်ပေါ့ပြီကွာတလို့မာနေနာဘီကောင်းပါလေဝေးကိုလက်တူတမလာဘူးဗျာနော်ကျွန်တော်တို့အရန်ဝေးတယ်နော်ကျွန်တော်တို့တဏီရနဲ့တဏီရရန်ဝေးတဲ့အတွက်ကျွန်တော်တို့တော်တင်ဟာတွေကတဲပွဲလေးဆက်ပွဲလေးမှမညှိတာရင်လာဘူးကတခွဲနဲ့တခွဲကမလွယ်ဘူးပြ။သားမသိ။ခုချစ်ကောင်းကောင်းကြာချစ်ခွေးဘူးပွဲကကျွန်တော်တို့နောက်ပတ်တနင်္ဂနွေပါနော်။နောက်ပတ်တနင်္ဂနွေပါ။ဟုတ်ရပါဘူး။ဘယ်ရောက်ဦးလား။ဆောင်းဆိုင်အောင်။အဘလိုင်းကိုပကင်ဘောလုံးပွဲလောင်းကြီးလို့ဘယ်လိုဆက်သွယ်ရမလဲ။ဘောလုံးပွဲလောင်းတာကြာကျွန်တော်မှမရှိဘူးပြ။
哦，是的，保底漏了。OK， 今朝时间时间有啥多来个？给张哥三杯爆过来，兄弟们，来对吧？来对吧？今朝表示了呗，张哥三杯个，这个有晋江的安利也是的，阿妈的安利也是的，对。给拿到我们刚的那嘞，这茶杯的嘞，拉姑娘杯喏，阿拉叫拿了十杯刚的，你爱喜吧嘞？卡里啦，家里啦，做啦了，今朝都说穷了，内穷啦啦，皮带多个了。Lena kuih lene mah tu ya mah beti ya mebiar, no jono. Pala cara suaro, apiati ye no, bahi bahiri ni beri pieni ya mebiar, no jono. Aduh emi ya, cina mari maro, amu emi jio ni ro apiya, kare ten thulu mea ubiya. Kema naik tu eba, kongke sabi dia dek, ane emi ya mebiar, no, tinggi apa ni dek doga. Delong thulu berabi. Masih mana nak ni konya? Okay, we dua lah, kita dua dan dua bah. Ijo mengelar bah, ok, kau tu tak ye mengelar bah, ya, no. Bulele, ok, lo bulele dia. Cingguin tu lah, cingguin aja nolu waro kuih, mui aja nolu. Sima bielo aja nolu di mana? Sade jang kuih mana, no? Sekarang kau ni ucap bila lah, ok, ucap bila mana, no? Tiang bila bah, dosu ni bila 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 mana? Cuba deh mana, si deh tu, no. Siapa yang jenono downgrade naik na barai? Kalau mian puai, yang kong puai lain, dani kong puai kong ni, hodai biar no. Masih mana ni, kau ni ada prosomi? K, lebar dua bah, amma karo K, lebar dua bah, amma dia lo. K, hobar lo, mian nuri debu dia mian. Hello, okay biar. Kosain, oh kosain udah dia, oh, oh ateh lah, oh eh wah lu deh lu, so na eh aku jangan bido satu ebi lah meli, no? Eba eba eba, okay okay, jitu no, ni mai jitu ba, no? Okay ba. Kah makar oh lewan tuai sura makoh yau si lah kah biar biar no, coro nyamar oh mukha amala muiwa amala sura ro, rayda deh ye deh teh deh naji ya oh me biar ibu ya leh coro, tangai leh coro nyamar bi mawa no coro, nyamar muiwa deh buhar eh, hodeh biar lolo deh coro leh sila ni deh umah no, muiwa deh bau, muchein ani deh coro jenjen si ni kah bati deh, tangke sabi ba, thora bi. Konya, mana itu abis ni ne? Oh, mana dia? Tuai lebah mana? No, jono. Kalau sih kau mana, macam macam lah. Dong jawa ok, jawa ok lah. Tidak ada yang mana abu ni ni. Cuma lihat warna kau yang jauh dong, lah. Dong jawa ok, jawa. Tengok, no. Jauh ni apa? Jauh mana? Jauh. Julu ya, dia lah kau jira. Hoga ni leh mumi julu ya, no. Anjuran juga bubar ya biar, hodai. Lalu ada orang mabuk dia urusan lihat sini lebih mulai cair ni. Kau kau ni cici ni biar. Eh, lu kau ni cila, lu di dalam ni. Kau kantai ni mesti lu cila. Kau turah bi. Kau ke mana turah bi? Hello ni. Ayo ye jauh lau lau sini, sam lah jauh. Eh, ni lain lau dah. Bawa ni tangan tu naik tarik. Eh, wah, tukar tu, amat dura tu, baru satu lagi yang lebih mobil meli. Eh, arah sini aku ada tu, cuma ya mah, eh, syarai meli. Pernah lihat tu? Ya, tidak, tidak ya. Okay, okay. Tangan. Okay, tangan apa? Cip yang dah lari kan? Okay, biar apa? Amma kat lewat tu eh. Wei, wei, wei. Eh, tangan ni. Bukan orang lain. Bukan orang lain. Eh, yang orang Thailand ni. Oh, macam mana? Macam mana? Ah, lo, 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 lo. Macam mana? Tahu. Mana mila bi? Mungkin dah, kau mana?
ပါနဲ့ထိုးလိုက်တာလေကိုကြီးအေးရမယ်နော်ရမယ်နော်ရင်းလိုက်ပွဲမရှိသေးပါဘူးပြန်နော်ဘုံကြော်မနေတာနဲ့မစီကြာသေးတယ်ဝင်းကိုလက်ပေါင်းနေပြန်နော်မစီမနေတာပြီဘရော့နေပေါ်မှာစုံနေပြန်မိတာပြန်မိမလဲတော့မင်းတိုင်းတိုင်းရဲ့တွဲလဲပါမှာပဲအငယ်ကြီးဆရာသမားကြီးဘာတွေမှန်းနေရတော့လို့ပေါက်ခဲ့ရတယ်ကိုပါကြီးဒုံဒုံလုံးနဲ့ကိုပါဟင်းဘလို့ဒုံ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 လို့ချွန်ပူလီတွေခတ်နေတဲ့ဟာကိုကဲတွဲအလဲပန်းမှာတော့ကျွန်တော်ပုံခွဒီလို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 တော်ကဲမနေတဲ့ခါမှာဘာပြောတော့ဟာမနေထားပြီ။အောင်ပါနဲ့ဝင်းကိုလက်အလေးပန်းတွဲပါနော်ကျွန်တော်တို့အမကတော့အလေးပန်းတွဲပါဗျာနော်အလေးပန်းတွဲပါအမကတော့ဒီကဘာဖြစ်ဘောအမတ်ပေါ်မှာလေဘာဖြစ်လဲဘာဖြစ်လဲကျောင်းသားဘွဲမရှိသေးဘူးဗျာနော်အကောင်လေးအစ်မပဲဘူးတော့ပြပါရဲ့ဘူရာဘီနေအောင်ဓာတ်ပါပဲတွဲအောပါအမတ်ကတော့တွဲအောပါကဲတောင်ကဲစားပြီးနေအောင်ဓာတ်မှာပေါက်သွားပြီးတဲ့တော့တွဲအောပါနော်အမကတော့ဓောင်ကဲစားပြီးနဲ့ပေါက်သွားတာဖြစ်နေတော့တွဲအောပါကဲဓောင်ကဲ18တေဗျာနော်ကျွန်တော်တို့ဓောင်ကဲ18ဖြစ်သွားပါပြီနော်ပထမမွေဓောင်ကဲနိုင်ထားပါတယ်နော်ကျွန်တော်တို့ပထမမွေဓောင်ကဲနိုင်ထားပါတယ်ခုတွဲအောပါနော်ဆိုးလာပြီဝမ်းမွေကြောတလုံးထုတ်တာနဲ့မစီမနေနာပြီကိုညာသာတောင်ကဲမိတော့မိတယ်ဟိုက်တယ်ဖြစ်သွားခဲ့တယ်ဟုတ်ကြပါဘူးဘုမကြောဘုမကြောတွဲအောပါအမကတော့ဒီဘက်အသိငယ်နေတယ်ဟုတ်တယ်ဗျနော်ကျွန်တော်လည်းမြင်တွေ့နေရပါတယ်နော်ဒီဘက်ကလောလောဆယ်တော့တိမ်ငယ်မှုတွေဖြစ်နေခဲ့တယ်ဗျနော်တော့မြောက်သားလာပြီလောလောကိုယ်ကိုချုံးလာတယ်ဟုတ်ကဲ့ဟိုဘာကျင်းနေလဲအဲ့ဒါအဲ့ဒါဘယ်လိုလုပ်လို့ဆောက်ပြီးလုံးပေါက်သွားတာဖြစ်တဲ့အတွက်ဟုတ်တွဲပါအဲ့လားပြောနေတာဟုတ်တွဲပါအဲ့လိုလုံးသားမှာဘယ်လိုလဲဟုတ်တွဲပါနော်ကျွန်တော်တို့မြေတောင်အောက်ကနေပြီးလိုက်နေရဘွဲကျွန်တော်တို့ပြီးတော့မယ်ကိုညာသားနဲ့မစီယာခုထိအတွဲမကြီးဘူးခုထိတိုင်မင်းနေတော့ရှိသေးတယ်ဟိုဘွားပွဲကနှစ်ပွဲပြီးတော့မှမစီနဲ့ကိုညာသားနဲ့ကခုထိရီးသားကပြောဟုတ်ပြီပြောပြနေရကပြောအဲလိုပွဲကပြီးတော့မှဟိုဘွားကိုညာသားနဲ့မစီကခုထိအဖြေတောင်းလို့ရှိသေးရဝင်းမိုးကြော်စပစ်ပါဘိုးထားပြန်ပြီတောင်းကဲမနေမင်းသားပြီဟောနဲ့မစီမိသွားပြီကိုညာခေါ်တဲ့တိုင်းတော့အညာမာတော့မိုးရွာတော့မင်းနဲ့တူတယ်ဗျာနော်ကျွန်တော်တို့ကဲဟိုဘက်ညာစီမာတော့ဟိုအနောက်တောင်စီမာတော့မိုးတွေညှို့လာခဲ့ပြီဗျာနော်ကျွန်တော်တို့တကယ်ရွာမလားကိုညာညာလာလားဆိုတာတော့ဒီအလုံးမှာပဲဆုံးဖြတ်ပေးမှာဖြစ်ပါတယ်
အညာမှာမိုးတကယ်ရွာမလားမရွာဘူးလားဆိုတော့ဟိုတောင်စီမှာမိုးတွေညှို့လာပြီနော်စားပြီထေတာပြီထောင်ကြီးမာနေနာပြီဝင်ကိုလက်ခေါင်းပါတယ်တို့တွေ့ point မှာနော်အမှန်ကတော့ကိုယ်ရဲ့ point မှာတဲ့ဘွဲနေဖြစ်နိုင်ရင်တဲ့ခဏရက်ထားစီခြင်းနဲ့ရေဘေးတွေကြောင့်လူတွေတိုင်းလောကကိုပြောတာမဖြစ်စေချင်ဘူးအကိုရေးလို့တိုင်းလောကကနေခုအလူငွေတွေရှာနေပါတယ်ဗျဒီတဲ့ဘွဲလေးတွေရှိလို့ကျွန်တော်တို့အခုအလူငွေကောက်ခံလိုက်တာဆိုရင်မြန်မာနိုင်ငံတွန်းတန်တော့ဒါကျွန်တော်တော်တော်လေးရရှိသွားခဲ့ပါပြီနော်ဟိုအကိုတို့ရဲ့ဒီအပြစ်မြင်တဲ့မျက်လုံးလေးတွေကိုကျွန်တော်တို့အချစ်မြင်တဲ့တိမ်တွေဖုံးစေချင်တယ်ဗျနော်ကျွန်တော်တို့ဒီတဲပွဲလေးရှိလို့ကျွန်တော်အလူခံငွေနော်လိုက်ကောက်လိုက်တာဒီမှာရှိတဲ့ဝန္ဒနာတူညီကိုတွေကျွန်တော်ထိုင်းရောက်ရွှေမြမာတွေစူဆောင်းပြီးတော့လူလိုက်တဲ့အလူငွေတွေကကျွန်တော်တို့မကြခင်မှာမြန်မာပြည်ကိုစာတင်လို့ရောက်ရှိတော့မှာဖြစ်ပါတယ်လို့အဲဒါကြောင့်ကိုတို့အနေနဲ့ကျွန်တော်တို့လည်းပျော်လို့စော့နေတယ်ဆိုတာတက်တိုင်းနမမှာရောက်တဲ့အတွက်တရက်မှာကျွန်တော်တို့တပတ်မှာတရက်နော်တရက်မှာပျော်ရွှင်မှုချိန်တစ်ခါပဲဖန်တီးလို့ရတဲ့အတွက်ကအကိုတို့ရဲ့မျက်လုံးတွေကိုအပြစ်မမြင်မဲနဲ့အချစ်မြင်တဲ့တိမ်လေးတွေဖုံးထားစေချင်တယ်ဗျာနော်ဒီလိုပွဲတွေရှိမှကျွန်တော်တို့အလူငွေတွေကောက်ခံလို့ရမှာပါနော်ဒီလိုပွဲမရှိရင်ကျွန်တော်လည်းအခုအလူငွေကောက်လို့မရဘူးကဲကျွန်တော်တို့အစီအစီဘွိုင်းဒွဲပါမစီဒီကိုနိုင်မဲ့တင်ပြီးဆက်လိုက်တယ်နော်ကျွန်တော်ဟိုဘက်ကဖွဲ့ကိုလည်းဆောနာမြန်မာပြည်ရေအမြန်ဆုံးနော်ကြပါသေးကြဆင်းပါသေးဆိုပြီးအော်ဟိုင်းပြီးသွားပြီဗျာနော်ဒီဘက်နိုင်လေဒီဘက်ကိုလည်းအဲ့လိုအော်ခိုင်းအောင်ပါပါပြီးပါပြီပြီးပါပြီမာနေနာပြီဟေးဟောင်းနေလားတွဲပွိုင်းပါပဲအာမလုပ်ပါနဲ့အကိုတို့ကကျွန်တော်တို့ဒီချင်းမွဲခတ်တယ်ဆိုတာကျွန်တော်လည်းမြန်မာပြည်မှာဖြစ်နေတာတွေကိုတွေ့ပါတယ်နော်အဲ့ဒါကြောင့်အပြစ်မြင်တဲ့မျက်လုံးနဲ့မကြည့်ပဲနဲ့အချစ်မြင်တဲ့တိမ်တွေဖုံးစေခြင်းနဲ့ကိုတို့မျက်လုံးတွေကျွန်တော်တို့ဒီမှာဒီလိုတဲ့ပွဲလေးရှိလို့ခုကျွန်တော်တို့အလူခံလိုက်တာဒါမြင်တဲ့ညီကိုတွေမြင်ပါလိမ့်မယ်နော်ဒါမမြင်တဲ့ညီကိုတွေလည်းမြင်ရင်မှမြင်ပါလိမ့်မယ်ကျွန်တော်တို့ကတော့ကျွန်တော်တို့ဘာကြီးလုံနေပါလဲဘလို့လုံနေပါလဲဆိုတာယူကြွားဝါပြီးပြောနေတဲ့အချိန်မရှိဘူးဗျာနော်အဲ့ဒါကြောင့်ကျွန်တော်တို့ရတဲ့အချိန်မှာကျွန်တော်တို့အလူငွေကိုပေးကြပါတော့ဘောပါလေကိုညာနော်ကျွန်တော်แกดิบ้าเปลี่ยนโซกုံมีป่ะแกอัญญาตะชิ้นเนาะดิบ้าเปลี่ยนโซบีกูบ้าเปลี่ยนหญิงว้าแกเด้เนาะเจ้าเนาะโอเคมิงลาบาเนาะเจ้ารู้อะล่ะจ้ะเราดิเนอลูขันทาเนี่ยชาชีตะเหมงวยโหเจ้ารู้โกโบยี้มาชื่อเดงวยประมาณเนี่ยปองพี่แล้วเจ้ารู้ดาโหมาเมมาร์พี่อ่ะเจ้ารู้ป้ายจ่อจินตมาดิตั้วยอกพี่แล้วကိုယ်တိုင်ကိုကြကျွန်တော်သွားလူမှာဖြစ်တဲ့တော့ကျွန်တော်အဲ့ဒီကိုလူမှာဖြစ်ပါတယ်နော်နောက်လျှောက်ကျွန်တော်ညနေပိုင်းသို့မဟုတ်ညပိုင်းမှာကျွန်တော်လွှဲထုတ်ပေးသွားမှာဖြစ်ပါတယ်ဘယ်လောက်လွှဲလဲဆိုတာကိုလည်းကျွန်တော်ပြန်ပြီးတော့အတင်လင်းနောက်နေ့လိုက်မှာပြန်ကြေညာပေးမယ်ဗျာဘာဖြစ်လို့လဲကျွန်တော်စကိုင်းအကောက်ကဘာမှမတင်လို့မရသေးလို့တော့လေးရကြံသေးတယ်ပိတ်ထားတာတွေကကဲအားလုံးပဲဒါနောက်ဆုံးမှတ်စုဖြစ်လာမလားဆိုကြည့်ရမယ်မစီရဲ့စပစ်ပါနော်แกป่วยด้วยบ่ามสิชิโอผุ่ถ่าเดวินโกละนาวอตีเมนาบีโคญาโคญา